ပတ်ဝန်းကျင်မှာလူမရှိတာတေချာတော့တီးမခံနိုင်ပဲသူ့ကိုနှုတ်တလုတ်တိုက်မိသွားတယ်ကိုစိတ်ခေသိမ့်နေငါကလူအသက်ကိုကယ်နေတာပါဒီနို့တွေသမီးလဲတောက်လို့မရတာပဲမဖြုံးတီးပါနဲ့ဒီကောင်လေးကလည်းတကယ်ကိုတောက်နိုင်တယ်ငါမှရှိသမျှအားလုံးကုန်အောင်ဆိုသွားတယ်သမီးတေပြီးကလေးကငါဒီလောက်စိတ်ပေါ်ပါတဲ့ခံစားချက်မျိုးမခံစားဘူးငါဘာမှမနာတော့ဘူးလို့ထင်တယ်ဒါပေမဲ့တတိယလာတော့ရုတ်တရက်ဒီလိုလုပ်တာကမသိတော့ဘူးလို့ငါထင်မိတယ်ငါကခင်မရှိတဲ့မိမတစ်ယောက်ပါလေကံပေါင်းပေါ်မှာတခြားယောက်ျားကိုဘယ်လိုလုပ်ပြီးနှုတ်တိုက်ရမှာလဲဒါနဲ့ငါသူ့ကိုတွန်းထုတ်လိုက်တယ်မတောင်းနဲ့တော့ယောက်ျားကနှက်ခမ်းနဲ့သွားတွေနဲ့ရစ်တွေ့နေတယ်ငါ့ကိုလွှတ်မပေးဘူးရင်ဘက်ပေါ်ကအနီရဲရဲ့လက်ချောင်းငါးချောင်းရာကိုကြည့်လိုက်တော့အနာကကြောက်တုံးကိုကောက်ကင်ပြီးသူ့ကိုခေါင်းခွဲအောင်ရိုက်လိုက်တယ်မြင်မြန်းနေတဲ့မျက်နှာကိုပုတ်တက်ရင်ဒိန်းထိုးပြီးပြေးသွားတယ်ပြန်လာတဲ့လမ်းမှာမိုးစိုးမဝင်ရဲ့အိမ်ထဲကထွက်လာတဲ့ခင်ပွန်းကိုတွေ့လိုက်တယ်အကြောက်လွန်လို့နှလုံးရက်လို့မတက်ပဲခင်ပွန်းကငါ့ကိုတွေ့တော့မကြင်မနဲ့စူကူချင်းမောင်းတယ်ဘာလဲမင်းကငါ့ကိုထိခွင့်မပေးဘူးငါတခြားလူရှာခွင့်လည်းမပေးဘူးလားမိုးစိုးမဝင်ပြောတယ်ငါ့ကိုတားယောက်ျားလေးတယောက်မွေးပေးမယ်တဲ့မင်းကိုကျေးဇူးမသိတဲ့လူမလုပ်ဖို့ပြောတယ်ငါဘာပြောရဲမှာလဲရင်ဘက်ကိုတင်းတင်းဆုပ်ကန်ရင်မရဲပါဘူးခင်ပွန်းကနှာခေါင်းထဲကအတန်နဲ့ကဲ့ရဲ့တန်ထွက်တယ်ရင်းရိုင်နဲ့ပြန်လှည့်သွားတယ်ငါ့ကိုတစ်ချက်လောက်တောင်ကြည့်မနေတော့ဘူးငါစိတ်သက်သာရာတက်ပြင်းချလိုက်တယ်စိတ်ထဲမှာဘလို့တောင်ပေါ်လာမှန်းမသိဘူးခုနကလေကံပေါင်ပေါ်မှာတွေ့ခဲ့တဲ့အဲ့ဒီယောက်ျားရဲ့ပုံရိပ်သူ့မျက်နှာကငါခင်ပွန်းထက်ချောမောတယ်နာတန်ကခင်ပွန်းထက်မြင့်တယ်နှာခမ်းတွေကခင်ပွန်းထက်နူးညံ့တယ်ကိုယ်ထဲကခင်ပွန်းထက်မြင့်မာတယ်လက်ချောင်းတွေတောင်ခင်ပွန်းထက်တန်ရှင်းသက်ရက်တယ်ရင်ဘက်ပေါ်ကလက်ချောင်းရာတွေကိုတတိယလိုက်တော့ငါမလွဲမသွေတစ်ဆက်ဆက်တုံသွားတယ်မတွေးနဲ့တော့ရှမ်းမယ်မတွေးနဲ့တော့အဲ့ဒီညမှာငါရင်ဘက်ကမနာဘူးမတင်းဘူးငင်းချမ်းစွာအိပ်ပျော်သွားတယ်နောက်တစ်ရက်မှပြန်ပြီးနာလာတယ်တင်းလာတယ်ဒီလိုနေ့တွေဆက်နေလို့မဖြစ်တော့ဘူးလို့ထင်တယ်ဒါနဲ့ပွဲစားလုပ်တဲ့အတော်ကြီးစီသွားခဲ့တယ်အဖေပေးတဲ့ဆန်ဆေးပန်းထိုးကောင်းတဲ့ကျမကထုတ်ပေးလိုက်တယ်အတော်ကြီးကျမကိုကလေးနို့တိုက်တဲ့အလုပ်ရှာပေးပါကျမအရန်နာတယ်အတော်ကြီးကများသောအားဖြင့်တထေးအိမ်တွေကိုပဲဝယ်ပေးတာအိမ်ကူကစကားကြတော့ကျမကိုအပေါ်အောက်ကြည့်လိုက်တယ်မင်းကောင်မလေးကရုပ်ရည်တော့တကယ်ကိုဆန်ပဲအသက်လည်းငယ်သေးတယ်ကလေးကဆုံးတာတလားတောင်မပြည့်သေးတာအကြိုက်ဆုံးပဲဒါပေမဲ့မင်းရောက်ခမတွေနဲ့မင်းယောက်ျားစီကကျမမျက်လုံးထောင်ကိုတုပ်လိုက်တယ်သူတို့ကကျမတောင်းမမွေးတာကိုမုန်းတာသားလေးပေးသွားတယ်သမီးယောက်ျားဆိုတာပတ်စံရောက်ရင်သူတို့လိုလိုလားလားလက်ခံပါပါအတော်ကြီးကခေါင်းညိတ်ပြတယ်ကျမလက်ကိုပုတ်ပေးတယ်စိတ်မပူနဲ့ကောင်မလေးဒီကိစ္စကိုအတော်ကြီးလက်ထဲအပ်လိုက်ရက်အနေငယ်မကြဘူးအတော်ကြီးကကျမအတွက်ဂုဏ်တရေရှိအလုပ်တစ်ခုရှာပေးလိုက်တယ်ကိုယ်တိုင်ကျမအိမ်ကိုလာရှာတဲ့မျိုးဆောင်ပူချုပ်အိမ်ကမိမကြီးအသက်ကြီးမှကလေးမွေးတာဒုတိယမြောက်သားရခဲ့တယ်အထူးမိတ်ပေးပြီးမိသားစုအခြေအနေကောင်းရုပ်ရည်တင်းတင်းကျမတန်ဆွမ်းတဲ့နို့ထင်းရှာခိုင်းတာမင်းအိမ်ကရှမ်းမေကအကြိုက်ပဲလို့ကျမမြင်တယ်ရောက်ခမကကြားတော့အံ့ဩသွားတယ်ဒါပေမဲ့အတော်ကြီးကချက်ချင်းငွေတုံးထုတ်ပေးလိုက်တယ်ဒါကဆက်ရန်12ကျပ်ယောက်ျားကမျက်လုံးတွေချက်ချင်းတောက်ပသွားတယ်ကျမခွင့်ကောင်းယူပြီးသူ့နားကိုကပ်ပြောလိုက်တယ်ယောက်ျားကမင်းမှုဆိုးမကိုတောင်းမွေးခိုင်းချင်တာမဟုတ်လားဒီငွေ12ကျပ်ရရင်သူမတေချာပေါက်လက်ခံလိမ့်မယ်ကျမတောင်းမွေးနိုင်တာအရေးမကြီးဘူးတယောက်ကယောက်ျားအတွက်တောင်းမွေးပေးနိုင်ရင်ရပြီယောက်ျားကကျမကိုကြည့်12ကျပ်ကိုကြည့်အရန်ချိမိသွားတယ်ရှမ်းမဲမင်းယောက်ျားကစကားများများပြောနေစရာမလိုဘူးငါတို့လင်မယားချစ်တာပဲအိမ်ကိုကူညီဖို့တာမဟုတ်ရင်ငါမင်းကိုခွဲပြီးအိမ်ကနေထွက်မသွားဘူးနောက်ပိုင်းငါဘိုးချုပ်အိမ်မှာအလုပ်လုပ်ရင်တားငယ်လေးရှိမှနည်းနည်းမျက်နှာရရင်တေချာပေါက်မိသားစုကိုပြန်ပြီးကူညီဖို့မမေ့ဘူးတားငယ်လေးကြီးလာရင်ယောက်ျားနဲ့မိုးဆိုးမရဲ့သားအိမ်တော်ထဲဝင်နောက်လိုက်စာဖတ်ဖို့ဖြစ်လုပ်လို့ရတယ်ကျမရဲ့အမျိုးသားရဲ့သားဆိုတာကျမရဲ့သားပဲပေါ့ကျမရဲ့ဝမ်းမိုက်ထဲကမွေးလာတာမဟုတ်ရင်တော့ဘာဖြစ်မှာလဲကျမအရှင်ကိုမွေးရစေတစ်ခွက်ပြီးတစ်ခွက်တိုက်နေတယ်အရှင်ကရှေ့မှာစီးစိမ်ချမ်းသာတွေမြင်နေရတယ်လို့ဖြစ်နေတယ်ကျမကိုမြင်မြန်သွားဖို့တိုက်တွန်းတယ်မြင်မြန်သွားတားငယ်လေးနိုးတိုက်တာနောက်မကျသွားအောင်ရွေးချယ်မှုတွေလုပ်ပြီးတဲ့နောက်ကျမဘိုးချုပ်အိမ်တော်ကတားငယ်လေးရဲ့နိုးထင်းဖြစ်လာခဲ့တယ်ဘိုးချုပ်ကတော့ကအသက်40ကျော်နေပြီတိတ်သက်ကောင်းမွန်စွာပြုစုထားတော့ကြည့်ရတာအသက်30အစပိုင်းလောက်ပဲရှိသေးတယ်အလွန်ဖော်ရွေပြီးကျင်နာတတ်တယ်တာမန်တခေအိမ်တွေလိုစုကူချင်းမောင်းတာခက်ခဲအောင်လုပ်တာမျိုးမရှိဘူးကျမရဲ့အခြေအနေကိုအရန်ကိုတနာတယ်တနာစရာကောင်းတဲ့ကလေးမဒီရွယ်လေးနဲ့နိုးထင်းလုပ်ဖို့လာတာမညာတာပါနဲ့သူကတော့ရှင်ပါကျမကိုအဝတ်စားနဲ့လက်ဝတ်ရတနာတွေပေးုံတာမကအားဆေးတွေလည်းချက်ကျွေးတယ်တလားဝက်လောက်အတွင်းမှာပဲကျမကိုဖြူပွေးတုတ်ခိုင်လာအောင်လုပ်ပေးတယ်ကျမဘိုးချုပ်အိမ်မှာကောင်းကောင်းစားရတယ်ကောင်းကောင်းအိပ်ပျော်တယ်နှုတ်မတင်ဘူးမနာဘူးအိမ်ပြန်ချင်းစိတ်လုံးဝမရှိဘူးဒါပေမဲ့တစ်ခါတလေမွေးပြီးတစ်လအကြာမှာပဲဆုံးသွားတဲ့ကျမရဲ့သမီးလေးကိုတတိယမိတယ်ဆဲဆဲပဲဝမ်းနေပြီးမျက်ရည်ကျတယ်ဒါပေမဲ့ကျမကအမြဲတမ်းတားငယ်လေးရဲ့ခြံဝန်းထဲမှာပဲနေတယ်စကားပြောလို့ရတဲ့သူလည်းမရှိဘူးအိမ်တော်တွေကလူတွေထဲမှာကျမဝင်လာတဲ့နေ့ကတားငယ်လေးကိုလာကြည့်တဲ့ဘိုးချုပ်ကတော့ကိုတစ်ခေါက်တွေ့ဘူးလေအဲ့ဒီနေ့ကတားငယ်လေးကိုလာကြည့်ဖို့ရှိတယ်ဒါကလွဲရင်တခြားဘယ်သူနဲ့မှမတွေ့ခဲ့ဘူးအဲ့ဒီနေ့မှာကျမထုံးစံအတိုင်းအခန်းထဲမှာတားငယ်လေးကိုနိုးတိုက်နေတယ်ဒါပေမဲ့ရက်ရှည်တဲ့လူရိတ်တစ်ခုရုတ်တရက်ထိုးဖောက်ဝင်လာတယ်အဲ့ဒါကအသက်20ဝန်းကျင်လောက်ရှိတဲ့လူငယ်တစ်ယောက်ပဲမင်းနဲ့တဲ့တိုင်းဝတ်စုံကိုဝတ်ထားတယ်ဒါနဲ့တူတဲ့မျက်ခုံးကျယ်လိုတောက်ပတဲ့မျက်လုံးတွေနဲ့ရဲရင်ပြီးထူးခြားတဲ့ရုပ်သွင်းရှိတယ်မျက်လုံးထောင်းနဲ့မျက်ခုံးထိပ်တွေကတာမန်စစ်တီတွေလိုမဟုတ်ဘူးရှေးခေတ်ကမင်းသားတစ်ပါးရဲ့အရေးချင်းကိုဖော်ပြနေတယ်ကျမအရင်အံ့ဩသွားတယ်သူ့အကြည့်ကကျမရဲ့ဖွင့်ထားတဲ့ရင်ခွင်စီကိုကြာလာတာနဲ့ကျမအကြည့်ကလိုက်သွားတယ်ပြီးတော့အော်ဟစ်လိုက်မိတယ်ချက်ချင်းနှောင်းနဲ့လိုက်တယ်ခြံထဲကအဖွားအုပ်ကအရင်စပြောတယ်တားကြီးလေးပြန်လာပြီတဲ့ဒါကတားငယ်လေးရဲ့နိုးထိန်ပါအခုတားငယ်လေးကိုနိုးတိုက်နေတာပါတားကြီးလေးကအဲ့ဒီမှာရက်ကြည့်နေတယ်ဒါပေမဲ့အကြည့်ကတော့မရှက်ပဲပခုံးကိုကြော်ပြီးကျမစီကိုတက်တက်ကြည့်နေတယ်နိုးထိန်မေရဲ့ကျမရင်ထဲမှာဒိန်းကနေဖြစ်သွားတယ်ဒီအတန်ကအဲ့ဒီညကစီးနေရောင်တူးညထားတဲ့အမျိုးသားမဟုတ်လားဖျားရည်စင်လေးညပြောတာကကျမအကိုကိုရိုက်ပြီးညီလေးကိုနိုးတိုက်တယ်လို့လားမဟုတ်ဘူးအဲ့ဒီညကအလင်းရောင်ကမှောင်နေတယ်အဲ့ဒီလူကလည်းဒဏ်ရာရနေသေးတယ်အဲ့ဒီအချိန်ကဖြစ်ခဲ့တာတွေကိုသူတေချာပေါက်မမှတ်မိတော့ဘူးတားကြီးကကျမရဲ့နောက်ကလာပြီးကျမနားရွက်နားမှာခင်းချင်းစွာပြောလိုက်တာကိုကြားလိုက်ရတယ်ငါတို့တနေရာမှာတွေ့ဘူးကြတယ်မဟုတ်လားကျမရဲ့ကြောကုန်းကချက်ချင်းတောင်တင်းသွားတယ်ကြီးကျမမပြောခဲ့သလိုပဲတားကြီးကရန်ကြံ့ဘိုးချုပ်အိမ်တော်ရဲ့အငွေခံကိုစက္ကန့်သူပါမူလကတူးရဲတော်သားဘိုးချုပ်နဲ့ဇနီးမောင်နှံဟာသူ့အသက်20မှာညီလေးတစ်ယောက်ထက်ရတယ်
သူဟာအိမ်ရှိဆန်ရဲ့ယုံကြည်ရတဲ့လူလို့ဆိုကြတယ်ငငယ်ရွယ်ရွယ်နဲ့အတော်ကိုရက်ဆက်ကြမ်းကြုတ်တယ်မူလကညာဘက်ရွှေအုံစောင့်တက်ရဲ့ဘူတဝက်တာဖြစ်တယ်ဟိုတလောကတပြနေနေဖို့ဆိုပြီးတပြရင်းနဲ့6လလောက်နက်နက်ဆိုင်ဆိုင်ဝင်ပြီးထောက်လန်းတယ်လမ်းချင်းရွှေချက်ကိုမျိုးဆက်30ကြီးမားတဲ့အကျိုးကိုသူ့ရဲ့ငယ်ရွယ်တဲ့အသက်ကိုကြည့်ပြီးဘယင်မင်းမြတ်ကမကြည့်ခဲ့ရင်သူ့ပွဲထူးကြီးမြင့်ခံရတော့မှာပဲဆိုတာပါပဲအခုတော့ရာထူး30တိုးပြီးညာဘက်ရွှေအုံစောင့်တက်ဘူချုပ်ကြီးနဲ့ကျွဲရိုင်းစခန်းကခုစစ်တီတော်များရဲ့တက်မှုအဖြစ်ခန့်အပ်ခြင်းခံရတယ်မူလအတိုင်းဝူရင်စစ်စခန်းမှာပဲဆက်ရှိတယ်အိမ်ရှိဆန်ရဲ့အသေးနှလုံးသားနဲ့ယုံကြည်ရတဲ့တက်မှုဖြစ်ပြီးမြို့တော်ထဲမှာသူ့ရဲ့ဘုံတကူကိုအားလုံးကထမ်းဆောင်ကြတယ်သူ့ရဲ့လူကြိုက်များမှုကအပြိုင်ဆိုင်မရှိဘူးလို့ပြောရမှာပဲမြို့တော်မှာနာမည်ကျော်ဆုံးပဲလူတိုင်းကသူ့ကိုအားကြကြတယ်ဒါပေမဲ့နှမျောစရာကောင်းတာကသားကြီးကအသက်20ကျော်ပေမဲ့ငငယ်ရွယ်ရွယ်နဲ့အောင်မြင်နေပေမဲ့အိမ်အောင်မပြုတ်သေးဘူးသူကမိန်းမတွေကိုစိတ်ဝင်စားဘူးလို့ဆိုကြတယ်တနေ့လုံးအိမ်ရှိဆန်နဲ့မင်းသားတွေနဲ့ပဲရောနှောနေတာကြောင့်သူ့မှာယောက်ျားချစ်တဲ့အချင်းရှိတယ်ဆိုတဲ့ကောလာဟာလတွေတောင်ထွက်နေတယ်ကိုကျုံနဲ့ဇနီးမောင်နှံကလည်းဒီအပေါ်မှာစိုးရိမ်မှုအချို့ရှိတယ်ဒါမှမဟုတ်ရင်အသက်40ကျော်မှသူ့ကိုညီလေးတစ်ယောက်ထပ်မပေးဘူးဒါတွေအားလုံးကကျမအိမ်တော်တွေကတခြားစီကံတွေစီကနေကြားခဲ့ရတာပါသူကယောက်ျားချစ်လားမဟုတ်လားဆိုတာတော့ကျမမသိဘူးကျမသိတာကအဲ့ဒီနေ့ကသူ့ကိုမြင်ပြီးကလေးကကျမရဲ့ရင်ဘတ်တွေအရန်တင်းပြီးနာကျင်လာတယ်တားငယ်အတွက်ဆိုတော့ဘာမှအသုံးမဝင်ဘူးညဘက်မှာကျမလွမ်းဆွနေတဲ့ရင်ဘတ်ကိုကင်ပြီးမျက်ရည်တွေနဲ့ဒီရင်တွေနှိပ်ပြီးအိမ်မပြောနိုင်ဘူးလေးကဆောင်းနှိမ့်ကျသွားတယ်မူးမူးရီရီနဲ့လူတစ်ယောက်မြင်လိုက်တယ်လက်ရောင်အောက်မှာသခင်လေးရဲ့ချောမောတဲ့မျက်နှာကခေါင်းပေါ်ဝဲနေတယ်ညောင်ဝန်းတွေကကျမကိုဆူဆူရဲရဲကြည့်နေတယ်သခင်လေးရှင်ဒီမှာဘာလို့ရောက်နေတာလဲကျမတိုးတိုးလေးပြောလိုက်တယ်သခင်လေးရဲ့လက်ချောင်းလေးလှုပ်တန်ကြားလိုက်ရတယ်အတန်ကညှို့ယူခန်းစားနေတယ်မျက်လွှာချပြီးကျမရင်ဘက်ပေါ်အကြည့်ရောက်လာတယ်ငါရေးစားတယ်အောက်ကိုနှိပ်ပြီးဇလန်းအပြစ်ကြည့်ပါ